မင်္ဂလာပါဟန်ကိတာရီပေးကနေကြိုဆိုလိုက်ပါရစေကျွန်တော်အခုဆိုရင်တော့ဒီ Mr. Cherry ပေါ့နော် Barbecue and Hot Pot ဆိုင်ကိုရောက်နေရပါဝေဇယန္နာလမ်းမပေါ်မှာရှိပါတယ်အဲအဲ့ဒီမှာဘာစားမလဲအဲဘယ်လိုရာတွေရှိလဲဆိုတာလေးကျွန်တော်တို့ချက်လောက်သွားကြည့်လိုက်ရအောင်ပင်လယ်ကမ်းမှာတော့အခီယူတွေအဲနောက်တော့ဂုံးတွေပဇွန်ထုတ်ရယ်ပဇွန်ချားရယ်ရေပဝဲရယ်ပိုက်ခယူရယ်အဲနောက်ထပ်ခယူနှစ်မျိုးသုံးလေးမျိုးလောက်ထိသုံးလေးမျိုးလောက်ထိရှိတယ်ပေါ့နော်အဲနောက်တခါအဲရေပဝဲကတော့ကျွန်တော်အကြိုက်ဆုံးပေါ့နော်ရေပဝဲတိကထားပြီးတော့စားခဲ့ပါတယ်အဲအသားနဲ့ထားတဲ့အသားလွှာတွေထဲမှာဆိုရင်လည်းကြက်သားရယ်အမဲသားရယ်နောက်တော့ဝတ်သားရယ်ပေါ့နော်တို့လည်းအဲ့လိုမျိုးရှားတာဝင်နေအောင်လို့တေချာလေးညှက်ထားတာကိုတွေ့ရအချိုလည်းရှိတယ်ဘေကွန်နေလည်းရတယ်အဲအဲ့လိုမျိုးအဆက်ရတာအချိုရတာအဲ့လိုမျိုးလေးအစုံစားခဲ့ပါတယ်အဲပြီးတော့အသီးရွက်ဒီဘိုင်းမှာဆိုလို့ရှိရင်လည်းအသီးရွက်တွေတော်တော်ဆုံးပါတယ်ကစွန်ရွက်တွေနောက်တစ်ခါမုံညင်းစိမ့်တွေအဲနောက်ကအဲ့လိုမျိုးအမိုတွေအဲမုံညင်းစိမ့်ကိုမှနှစ်မျိုးလောက်တွေ့ရတယ်အရွက်ကြီးလို့အရွက်သေးလို့ပေါ့နော်နောက်ကမုံညင်းဖြူပါတယ်ဆက်လက်ရွက်ပါတယ်နောက်မှကြာစံတို့အမိုအဲ sorry အဲဒီကြောက်ပွင့်တို့ပေါ့နော်ရုံးပရိတိမို့အဲတော်တော်များများဆုံးပါတယ်အဲနောက်ကဘေးကအရန်ဟင်းနေနေရတော့လိုမျိုးအသားကြော်တွေအဲတင်မော်တီထောင်းတွေကြက်အချိုးကြော်အဆက်ကြော်ထမင်းကြော်မလာရှန်ကော်ကြာတန်ကြော်ခောက်ဆွဲကြော်တော်တော်လေးတော့ဆုံးပြီးလို့ပြောပါမယ်ပေါ့နော်အဲ့လိုပါပါတယ်ပြီးတော့အာလူကျော်တို့ဖတ်ထုတ်ကျော်တို့အမူကျော်တို့အမူကျော်ထင်းနေကျွန်တော်အဲ့ဒါတော့မမိခဲ့ရဘူးပေါ့နော်အဲ့ဒါတွေပါတယ်နောက်တစ်ခါဒီထမင်းလေးပေါ့နော်ထမင်းလေးလေးကိုလည်းနှစ်မျိုးလောက်တော့ခြံထားတာတွေ့ရတယ်အဲဒီဘဝလေးနေ့ဆိုတော့လူကများတော့အများကြီးမကြံတော့ဘူးလို့လည်းပြောပါတယ်အဲအချိုပွဲနေနေကတော့ဒီတခွေရိုင်းတို့တော့ထိုင်းအရသာစတိုင်လို့ပြောရဲဒီအချိုပွဲလေးတွေနှစ်မျိုးသုံးမျိုးလောက်တော့လေးမျိုးလောက်ထိတွေ့ခဲ့ရတယ်ပေါ့နော်အချိုရေအေးနေနေဆိုရင်တော့ဒီကိုကာကိုလာကိုလည်းပလင်းလိုက်ချပေးထားတယ်ဒီဆက်ကတော့အလုံးမလို့ဘူးထင်ပါတယ်အဲပြီးတော့ဒီမှာအဲလီမွန်တီးလည်းရပါတယ်ဟုတ်ကဲ့ပါအဲနောက်တစ်ခါပင်ပွားတို့တခြားသောဟိုဘယ်လိုလဲမော့တီပေါ့နော်အမော့တီရလူကတော့တော်တော်လေးတော့များပါတယ်ကျွန်တော်လည်း45မိနစ်လောက်ဆောင်းလိုက်ရပါတယ်အဲ့တော့ကျွန်တော်တို့အချိန်ရပြီဆိုတော့စပြီးတော့ကင်ပါပြီအဲစားပါတော့မယ်ပေါ့နော်အဲလူကလည်းအချိန်ကတော့2နာရီရတယ်ပေါ့နော်ဟိုဆောင်းလိုက်ရတာလည်းနည်းနည်းကြာသွားတဲ့အခါကျတော့ဘိုက်ကလည်းတော်တော်လေးစားနေရကြောင်းဟိုတေချာလေးမရိုက်လိုက်နိုင်တဲ့အတွက် sorry ပါအဲဒါကတော့ရေပဝဲစားပြီးတော့စားပါတယ်ရေပဝဲကိုအမှချီစတဲမှာလုံးဝနှိမ့်လိုက်ပြီးတော့အာဘာတီကစားလိုက်ပါတယ်အဲပြီးတော့ပစုံနေရတဲ့လက်တဲ့ရေပဝဲတွေကလည်း baby auto packs ကနေစားလို့နည်းနည်းကြီးကြီးလေးထိပေါ့နော်အရန်မသေးတဲ့ size လောက်ထိပါတယ်ဆိုတော့တိုက်တာလေးရွေးစားလို့ရတယ်ပစုံဆိုလည်းကျွန်တော်အခုချုပ်ပြီးတော့၃កောင်လောက်ကိုတစ်ပြိုင်တည်းအဲ့လိုမျိုးချီစတဲမှာနှိမ့်ပြီးတော့အာဘာတရစားပလိုက်အာရမ်းမိုက်တယ်အဲပစုံရတာရဲ့အချိုဓာတ်လေးရဲ့ချီစီရဲ့အစိမ့်လေးရဲ့ဝါးရှယ်ပဲပြောရင်တော့မှအခုတန်တွင်းနဲ့တခါတက်ပြီးစားချင်ပါပြန်ပြီတကယ်ကိုစိတ်ပြေပါတယ်စားခဲ့ရတာပေါ့နော်လူတစ်ယောက်ကိုအဲချက်ချက်ပပအဝင်ကို2000ရှိအောင်ကြပါတယ်အဲဂျာရဲရက်ဒီဆိုရင်တော့ဂျာရဲရက်ဆိုတာက Monday to Thursday မှာသူက minute 60ရပြီးတော့အဲminute sorry minute 120ရပြီးတော့အဲဒီ friday saturday sunday ဆိုလို့ရှိရင်တော့ minute 90ချက်ပြပါတယ်အဲဟုတ်ကဲ့ပါကျွန်တော်တို့ကတော့ဒီနေ့ monday ပြင်မဲ့သူက minute 90ပဲပြီးခဲ့ပါတယ်ဒါပေမဲ့လည်းစားတဲ့အချိန်ကြီးကတော့တကယ်လုံလောက်တယ်လို့ပြောလို့ရပါတယ်အဲနောက်တစ်ပြည်မှာပြန်ပြီးပါအောင်မယ် bye bye